တကောခေါ်တန်အွန်လိုင်းမဂ္ဂဇင်းမှာဖော်ပြထားတဲ့စာရေးသူမောင်မိုးအေးရဲ့အာတာချက်ဝီယောဒီဆိုတဲ့စောင်းပါကိုဖတ်ပြမှာဖြစ်ပါတယ်။အာတာချက်ဝီယောဒီနိုင်ငံရေးစီရင်ခေါင်းဆောင်မှုစီမံခန့်ခွဲမှုနေရာတိုင်းမှာမိမိအဖွဲ့အစည်းလုပ်ငန်းအလိုက်အာတာချက်အားနည်းချက်များကိုစနစ်တကျစီမံခန့်ခွဲနိုင်ခြင်းဟာအောင်မြင်မှုအတွက်အနှစ်သာရဖြစ်ပါတယ်။ဒါကြောင့်မလို့လဲစီမံခန့်ခွဲမှုတိုင်းဟာဒီအာတာချက်အားနည်းချက်တွေကိုပဲအခြေခံပြီးစီစဉ်လာတာဖြစ်ပါတယ်။ဒီလိုစီမံခန့်ခွဲကြတဲ့အခါမိမိရဲ့ပြိုင်ဘက်ရန်သူကိုအသာစီးရဖို့အတွက်မိမိရဲ့အာတာချက်ကိုအားကိုးအားထားပြုတာဟာတဘာဝပဲဖြစ်ပါတယ်။မိမိရဲ့အာတာချက်ဟာမိမိရန်သူကိုထိုးနှက်နိုင်တဲ့အခါမိမိရန်သူထက်နှာတပြားတာစေတဲ့အခါမျိုးမှာအဖွဲ့အစည်းတွေဟာမိမိရဲ့အာတာချက်ပေါ်မှာပို့ပြီးယုံကြည်အားကိုးလာတတ်ကြပါတယ်။အဲဒီကနေတဆင့်မိမိအာတာချက်ကိုလိုအပ်ထပ်ပို့အားကိုးလာပြီဆိုရင်တော့ဒါဟာအဲ့ဒီအဖွဲ့အစည်းတွေရဲ့ကြာဆုံးခန်းကိုဥတီလာတော့တာပါပဲလက်ရှိတော်လိုင်းအချိန်ဒီမှာလဲဒီအလားအလာကိုတွေ့နေရပါတယ်အဓိကကတော့အကြံဖက်စစ်ကောင်စီရဲ့စီးရဲလှုပ်ရှားမှုတွေမှာပဲဖြစ်ပါတယ်စစ်ကောင်စီဟာစစ်ရာဇဝင်းမှုတွေကိုရရဆက်ဆက်ကျူးလွန်နေတာနဲ့အတူလေကြောင်းကနေတွေ့ကြရဘုံကျဲတိုက်ခိုက်တပ်ဖြတ်နေပါတယ်လေကြောင်းဟာစစ်ကောင်စီရဲ့အာတာချက်လည်းဖြစ်သလိုစစ်ကောင်စီအနေနဲ့လည်းလေကြောင်းကိုအထုတလဲအားကိုးပြီးပြည်သူကာကွယ်ရေးတပ်သားတွေကိုခြေမုံမှုစူးစမ်းနေရပါတယ်။သို့တော့စစ်ကောင်စီရဲ့အာတာချက်လို့ထင်ရတဲ့လေကြောင်းဟာလက်တွေ့မှာတကယ်အာတာချက်ဖြစ်နေလားဖြစ်နိုင်ရဲ့လားဆိုတာကတော့စဉ်းစားစရာတွေများကြီးရှိပါတယ်။လူအဖွဲ့အစည်းရန်ရလေပတ်ပုံဟာအင်မတန်လှည့်မြန်စွာပြောင်းလဲလေပတ်တတ်ပါတယ်။အသည့်တီထွင်ဖန်တီးမှုများနဲ့ပြောင်းလဲစွာတုံ့ပြန်တက်ချင်းများဟာလည်းလူအဖွဲ့အစည်းတွေရဲ့အာတာချက်များဖြစ်ပါတယ်။ဒါကြောင့်လဲလူအဖွဲ့အစည်းတွေဟာဖိအားတွေနဲ့ကြုံဆုံလာတဲ့အခါအရေးမတဖြစ်ရတဲ့အခြေအနေတွေကြုံရတဲ့အခါတွေမှာသူတို့ရဲ့လှုပ်ရှားလည်ပတ်ပုံတွေကိုပြင်ဆင်ပြီးဖိအားတွေအရေးမတဲ့အခြေအနေတွေကိုကြော်လွှားဖို့လှုပ်ကြပါတော့တယ်။ဒီနေရာမှာ What doesn't scare you make you stronger တင့်ကိုတေအောင်မတက်နိုင်တဲ့အရာတွေကတင့်ကိုပုံမူတက်မှစေပါတယ်ဆိုတဲ့အယူဆလိုပါပဲစစ်ကောင်စီဟာလေချောင်းအပါဝင်နီးမျိုးစုံနဲ့ဖိနှိပ်ချိန်မုံနေတော့လေပြည်သူကာကွယ်တပ်ဖွဲ့တွေကိုအပီးသက်ချိန်မုံမှုရာမဖြစ်နိုင်တော့ပါဘူးချိန်မုံမှုမဖြစ်နိုင်တဲ့အပြင်ဒီလိုဖိအားနဲ့နှိပ်ကွပ်မှုတွေကြားမှာကိုပဲပြည်သူကာကွယ်တပ်ဖွဲ့တွေပုံမူအားကောင်းခိုင်မာလာတော့တာပါပဲအကြမ်းဖက်စစ်ကောင်စီကလေချောင်းကိုပုံမူသုံးဆွဲလေလေဒီလေကြောင်းကိုစနစ်တကျဘယ်လိုတုံ့ပြန်ရမလဲတံပြန်ရမလဲဆိုတာတွေကို PDF တွေကပုံမူကျွမ်းကျင်လာလေလေပုံမူတုံ့ပြန်လာနိုင်လေလေဖြစ်ပါလိမ့်မယ်ဒီလိုအခြေအနေမျိုးကိုကြုံလွားကြော်ဖြတ်ခဲ့တဲ့တမိုင်းအဖြစ်ပြက်တွေလည်းအများကြီးရှိပါတယ် American BNN စစ်ပွဲကြောင်းဟာအင်မတန်မှတိတာထင်ရှားသောတာဒကားတစ်ခုဖြစ်ပါတယ်အာသာချက်တစ်ခုအဖြစ်ယူဆပြီးအသုံးပြုခဲ့တဲ့ American လေကြောင်းတိုက်ခိုက်ရေးကိုBNN တွေကစနစ်တကျတုံ့ပြန်ခဲ့ပြီးအမေရိကန်လေကြောင်းဟာမထီရောက်သောတိုက်ခိုက်ရေးသာဖြစ်သွားခဲ့ပါတယ်။အာတာချက်အားနည်းချက်ချိန်ခွင်ရှာဟာအမြဲတမ်းအသေးမဟုတ်ပါဘူး။အရှင်ဖြစ်ပါတယ်။လူအဖွဲ့အစည်းတွေရဲ့ပြောင်းလဲနိုင်စွမ်းကသာအခရာဖြစ်ပါတယ်။ PDF တွေရဲ့စီးရဲလှုပ်ရှားမှုဟာပျောက်ကြားစစ်ဖြစ်ပါတယ်။ရွေလျားစစ်စခန်းတွေဖြစ်ပါတယ်။ကျောပိုးအိတ်ပေါ်ကရုံးခန်းတွေဖြစ်ပါတယ်။အစည်းအဝေးခန်းတွေဟာဖနှက်စည်းထားကြပါတယ်။အမြဲတစေရွှေလျားလှုပ်ရှားနေတဲ့ပျောက်ကြားအင်အားစုတွေကိုလေကြောင်းနဲ့ဖိနှိပ်ဖို့ဆိုတာဘလို့မှလက်တွေ့ကျမနေတဲ့စည်ရေးဗျူဟာသာဖြစ်ပါတယ်။ဒါကိုစစ်ကောင်စီကသိလာတဲ့အခါ PDF တွေကိုထောက်ပံ့ကူညီပံ့ပိုးနေတဲ့အပြစ်မဲ့ပြည်သူတွေကိုဥတီတိုက်ခိုက်တော့တာပါပဲ။ပြည်သူတွေကိုတိုက်ခိုက်တပ်ဖြတ်လိုက်ရင်အိမ်တွေယာတွေကိုမီးရှို့လိုက်ရင်ပြစ်ခတ်ဖြက်စီးလိုက်ရင်ဖြင့်တော်လိုင်းအင်အားစုတွေငြိမ်ကျသွားမယ်ဆိုတဲ့ယူဆချက်နဲ့တောက်လျှောက်တိုက်ခိုက်တော့တာပါပဲ။လေကြောင်းပစ်မှတ်တွေကလည်းဒီလိုအယက်သားပစ်မှတ်တွေကိုပဲပုံမူဥတီလာအညှို့ထလာတာကိုလည်းငြင်းမရတဲ့သတင်းအချက်လက်တွေရတွေ့နေရပါတယ်။သို့တော်လည်းလက်တွေ့မှာတော့တော်လိုင်းအင်အားစုတွေကအရှိန်လျော့မသွားတဲ့အပြင်တနေ့တခြားပုံမူအားကောင်းပြီးတော်လိုင်းအရှိန်ကတက်တထက်တက်လာနေတာကိုတွေ့နေရပါတယ်။အကြံဖက်အုပ်စုရဲ့ရည်ရွယ်ချက်ကအထမြောက်မနေပါဘူး။သူတို့ရဲ့အားသာချက်ဆိုပြီးအားထားသုံးဆွဲရတဲ့လေကြောင်းတိုက်ခိုက်ရေးရလဲတကယ်တော့သူတို့ကိုပြန်ပြီးကြိုးကွင်းဆွတ်လာတော့တာပါပဲ။ဘာကြောင့်လဲဆိုရင်လေကြောင်းသုံးဘုံကျဲတိုက်ခိုက်ဖြက်စီးမှုတွေကြောင့်စစ်ရာဇဝင်းမှုတွေနေ့စဉ်တိုးလာနေပြီး
နိုင်ငံတကာဖိအားကိုပုံမိုရင်းဆိုင်လာနေရတာပဲဖြစ်ပါတယ်။အာသာဂျက်ဆိုပြီးအားကိုးနေတဲ့လေကြောင်းတိုက်ခိုက်ရေးတွေရဲ့နောက်ဆက်တွဲကတော့စစ်ရာဇဝဲမှုတွေနဲ့ကျိုးစင်တင်ခံရဖို့ပုံမိုနှီးဆက်လာတာပါပဲ။ဒေါ်လာရင်းအချိန်မြင့်လာတာနဲ့မျှ PDF တွေရဲ့တိုက်ခိုက်ရေးစွန့်ရင်နဲ့အတွေ့အကြုံတွေကလည်းပုံမိုအားကောင်းလာပါတယ်။ဒါကြောင့်မြေပြင်တိုက်ပွဲတွေမှာ PDF တွေဟာအသာစီးရပြီးရင်ရလာပါတယ်။ဒါအပြင်ပြည်သူလူထုရဲ့ထောက်ခံမှုနဲ့အားပေးကူညီမှုတွေဟာလည်း PDF တွေအတွက်အင်မတန်အရေးပါပါတယ်။ထောက်ပို့အားမကောင်းပဲဘယ်လိုစစ်တပ်မှစစ်မတိုက်နိုင်ပါဘူး။တကယ်မြေပြင်မှာစိုးမိုးထားဖို့ဆိုရင်မြေပြင်တပ်တွေကသာအခရာဖြစ်ပါတယ်။မြေပြင်တပ်တွေရဲ့အားကောင်းတန်မာမှုဟာထောက်ပို့နဲ့အများကြီးဆက်ဆက်လျက်ရှိပါတယ်။သို့တော်လည်းစစ်ကောင်စီအနေနဲ့မြေပြင်တပ်တွေထက်ဒေချောင်းတပ်တွေကိုသာအားဖြည့်ကူညီဖို့ဆောင်ကဲနေပါတယ်။ဒေချောင်းကိုအားဖြည့်ဖို့ပဲအာရုံရနေတဲ့အကြမ်းဖက်စစ်ကောင်စီဟာမြေပြင်တပ်သားတွေအတွက်ထောက်ပို့ပိုင်းမှာအင်မတန်အားနည်းလာတာကိုမြေပြင်တိုက်ပွဲအချက်လက်တွေသတင်းတွေကကောင်းစွာဖော်ပြနေပါတယ်။ရဲခါထောက်ပံ့မှုအားနည်းတာ၊ခဲယမ်းကြီးပံ့ပိုးမှုအားမကောင်းတာစသဖြင့်အလင်းဝင်လက်နက်ချလာတဲ့အကြမ်းဖက်စစ်သားတွေရဲ့ရင်ဖွင့်တန်းတွေမှာတော့ရှောက်ကြနေရပါတယ်။ဒါဟာလဲထူးဆန်းလာတော့မဟုတ်ပါဘူး။အဖွဲ့အစည်းတစ်ခုဟာမိမိရဲ့အာသာချက်တစ်ခုကိုပဲအာကိုပုံအောင်လိုက်ပြီးဆိုဂျန်တဲ့နေရာတွေမှာအာနေပြီးချွတ်ချုံကြကုန်တော့တာပါပဲ။အကျန်းဖတ်အုပ်စုဟာအဖက်ဖက်မှာလဲအာနေလာနေတာကြောင့်လေချောင်းကိုပူအာကိုနေရပါတယ်။ဒီတော့လေချောင်းကိုပူအာကိုလေဂျန်တဲ့တပ်တွေမှာပူအာနေလေဂျန်တဲ့တပ်တွေမှာပူအာနေလေလေချောင်းကိုပူအာကိုလေနဲ့ဂျာအေတုအမေရိုက်ဖြစ်နေပြီးရက်ဖြူဆိုင်တဲ့အခြေအနေဖြစ်နေပါတယ်။လေချောင်းကိုအားကိုးတယ်ဆိုတာကစစ်ကောင်စီအတွက်ရေရှည်မှာဘလို့မှမဖြစ်နိုင်ပါဘူး။ဘာကြောင့်လဲဆိုတော့လေချောင်းတိုက်ခိုက်ရေးတွေဟာအင်မတန်မှကိုကုန်ကြစရိတ်များပါတယ်။လေရင်တစည်းရဲ့ပြန်တန်းစရိတ်တိုက်ခိုက်ရေးကုန်ကြစရိတ်ဟာအဖက်ဘက်ကအားနည်းချိနဲ့လာတဲ့စစ်ကောင်စီအတွက်တော့ရေရှည်ထိမ့်သိမ်းထားနိုင်မှုဘလို့မှမဖြစ်နိုင်ပါဘူး။ဒါအပြင်နိုင်ငံတကာကပုံမူဖိအားပေးလာတဲ့စီးပွားရေးပိတ်ဆို့မှုတွေကြားမှာလေကြောင်းသုံးဆွဲတဲ့ဇိတ်ကိုတောင်းခံနိုင်မှုဆိုတာဘလို့မှမဖြစ်နိုင်တာတွေ့ရပါလိမ့်မယ်။ဒီတော့စစ်ကောင်စီကသူ့ရဲ့အာသာချက်ဆိုပြီးအာကိုအာထာပြုတ်နေတဲ့လေကြောင်းဟာသူ့အကြမ်းဖက်ရန်ရရရဲ့အရင်းမြစ်တွေကိုအကြီးအကျယ်ဖြုံးတီးနေပါတော့တယ်။ဒါကြောင့်အာသာချက်ဆိုတိုင်းလက်တွေမှာအာသာချက်ဖြစ်မနေနိုင်တာကိုသတိချက်ဖို့ပါပဲ။စစ်ကောင်စီအနေနဲ့ကအာသာချက်လို့ထင်ရတဲ့လေချောင်းကိုလည်းအာမကိုလို့မဖြစ်အာကိုပြန်တော့လေသူ့ကိုပြန်ထိုးနှက်နေတဲ့အကြောင်းတွေကများလာနေတာကြောင့်အကြမ်းဖက်အုပ်စုဟာတကယ့်ကိုဘေးကျက်နှံကျက်ဖြစ်နေပါပြီ။ကြာရှုံးကန်းနီးကပ်လာတဲ့လက္ခဏာပဲဖြစ်ပါတယ်။အာသာချက်တိုင်းဟာအာသာချက်မဟုတ်ပါဘူး။အာသာချက်တိုင်းဟာအာသာချက်ဖြစ်မနေပါဘူး။အကြမ်းဖက်စစ်ကောင်စီဆက်လက်ရပ်တည်ဖို့မဖြစ်နိုင်တော့ဘူးဆိုတာတိတ်ကိုသိတာလာပြီဖြစ်ပါတယ်။မောင်မိုးအေး